ဒါကိုယုံနိုင်ပါမလားအလို့သမားတွေဆွဲတင်နေတဲ့ဒီရွှွန်တုံးကြီးလိုဟရာကတကယ်တော့ခင်ဗျားတို့အမြဲစားနေတဲ့ရင်းကြီးတွေရဲ့မူလပုံစံဖြစ်နေတာပါဟုတ်ပါရဲ့ခင်ဗျားတို့ကြားလိုက်တာမှန်ပါရဲ့နိုရီဆိုတာကအစကတည်းကအခုလိုပါပါလစ်လစ်နဲ့ကျွတ်လေးဖြစ်နေတာမဟုတ်ပါဘူးဒါကမူလကပင်လေတဲ့ကဝါလုံးတွေနဲ့မွေးမြူရေကြိုးတွေပေါ်မှာပေါက်ရောက်တဲ့ရင်းကြီးတစ်မျိုးဖြစ်ပါရဲ့အယံကမဲချွဲကြည့်နဲ့ဆေးကတ်ဖြစ်နေတာပါရွှေသိန်းတဲ့အချိန်မှာတော့တကယ်ကိုရွှေနှက်တုံးကြီးတုံးလိုပါပဲအခုမြင်တွေ့နေရတာကတော့အလုတ်သမားတွေကခွက်နဲ့ဒီလက်ဆက်တဲ့ရင်းကြီးတွေကိုကောယူပြီးဝါချင်းတောင်းတွေထဲထည့်နေကြတာဖြစ်ပါတယ်ပြီးရင်တော့ဓာတ်တွေကိုပြုပြင်ထုတ်လုပ်တဲ့နေရာကိုပို့ဆောင်ရတာပါကံပေါ်ရောက်လာပြီးဆိုရင်တော့ခရုခွက်လေးတွေတဲတွေနဲ့ပင်လယ်ထဲကတတဝါလေးတွေကိုဖယ်ရှားဖို့ဒီရင်းကြီးတွေကိုဆေးချိုးပြီးစစ်ထုတ်ရပါတယ်အဲ့ဒီနောက်မှာတော့ဓာတ်တွေကိုအနှစ်ဖြစ်အောင်ကြိတ်ချပြီးစကားကွက်လေးတွေပေါ်မှာညင်းညာဖြန့်ခင်းရပါတယ်ဒီအစင်ကလက်လုတ်စကူထုတ်လုပ်ပုံနဲ့တော်တော်လေးတူပါတယ်နောက်တစ်စင်ကတော့နေလန်းတာဒါမှမဟုတ်ဆက်နဲ့အချောက်ခံတာဖြစ်ပါတယ်အဆိုဓာတ်တွေကုံသွားတဲ့အခါမှာတော့အချက်လေးတွေကတင်းလာပြီးအနက်လေးတွေထွက်လာတာပါအဲ့ဒီခါကျမှကျွန်တော်တို့မြင်ဒီကြနိုရီအချောက်ချက်လေးတွေနောက်ဆုံးပုံပေါ်လာတာဖြစ်ပါတယ်ပင်လေတွေကအယုဆိုးအမဲတုံကြီးဘဝကနေစူပါမားကတ်ကတန့်ရှင်းပြီးကြွကြော်နေတဲ့မုံလေးဖြစ်လာဖို့အစင်ပေါင်းတရားစင်ကြောကိုဖြတ်ကျော်ခဲ့ရတာပါအစင်တိုင်းကနောက်ဆုံးထွက်လာမဲ့အရာသားနဲ့အရေးသွေးပေါ်မှာတက်ရောက်မှုရှိနေပါတယ်ဒါကြောင့်အမှန်တိုင်းပြောရရင်ကိုတိုင်းမင်းစီနဲ့မမြင်ဘူးဆိုရင်ခောက်ဆွဲ6ထဲမှာပါတဲ့မွေးကြွိုင်တဲ့ရင်ကြီးလေးကအစတုန်းကဒီလောက်တောင်အယားကြီးဆန်ပြီးအနုစိတ်မှုမရှိတဲ့ပုံစံမျိုးဖြစ်နေမယ်လို့ဘဲသူကထင်ပါတယ်နော်